ดีเอ็งเล่นสาเล่นเหนียวมาละกูนี่ต้องน่ะแหละแท้ซี้เลยแต่เนี่ยเฮ้ยๆหลุมขอเนี่ยไม่จ่ายอยู่นำแม่ชื่อเย่ซินมาเด้นี่แหละไม่ดีหรอกเฮ้ยหลุมขอล่ะบ่อตาแป่ออกล่ะบ่ถูกล่ะปงซานว่าเลยอสินน่ะไม่ชื่อปงซานเลยตัวเมียเองไปไล่เปียวมานี่แหละกูปงซานแล้วกูเป็ดจี้อยู่ดูจี้ออกว่าก้าวซ่าได้เลยสิทธิ์แท้ก็ไม่เนี่ยงาเปียวเปียวมานี่นี่น่ะอสินน่ะไม่ชื่อปงซานเลยตั๋วบ่บิกูบ่ไว้ชาหรอกမို့ရဲ့နေလာမယ်ဆိုရင်ကြိုပြောရောဗောဟာငါကားခိုက်တီလာကြုံမှာဗောတကယ်စင်းရဲ့အေးဟာငါလည်းအိမ်နဲ့ပြန်တက်လာတာစိတ်ညစ်လို့ပြီးတော့တလန်းလုံးလားအဆင်မပြေဘူးထုံးစံအတိုင်းနဲ့မာတိုင်းနဲ့ပြဿနာတက်ပြီးတော့အိမ်ဘောအဆင်လာတာမလားဘာမှစိတ်မညစ်ပါနဲ့ဟဲ့နင်ဒီအိမ်မှာကြည့်တော့လို့နော်တကယ်ချင်းအေးပါငါဘောနေတကယ်ချင်းောက်ပြီးသားနေလို့ငါကျေးဇူးတင်ရတာအချင်းချင်းနေပဲဟာကျေးဇူးတင်ပြန်မလို့ပါဘူးတကယ်ချင်းရဲ့မမအဲ့ဟိုဘဲကလေးကြီးရောက်နေရတယ်ဟဲ့ညီမလေးนี่สกาวบะโลပြောလိုက်တာလဲဒါမမတငယ်ချင်းမိုးလေအခုမှအိမ်ကိုရောက်လာတာညီမလေးရဲ့ဒါနဲ့ညီမလေးကမိုးအတိလို့လားဒါနင့်ညီမလားငါလမ်းမှာရဖြစ်လာတာသူနဲ့လေမမသူဒီအိမ်မှာနေမယ်ဆိုရင်ညီမလေးမကြိုက်ဘူးเนาะဟုတ်ဒီကောင်မလေးရတော့အားနာလိုက်တာမိုးရဲ့ညီမလေးပြောတာအောင်နဲ့စိတ်တမထားပါနဲ့เนาะရပါတယ်ငါရဲ့လာနေတော့စိတ်ကမကြည်နေရတဲ့ပြဿနာဖြစ်လာမိတာငါလည်းတောက်မှန်အေးပါတငယ်ချင်းရယ်နေဘာပဲဖြစ်ဖြစ်ဒီအိမ်မှာနေအေးစင်အားယူနော်ကို့အိမ်တော့သဘောထားဟုတ်ပြီလားတငယ်ချင်းအေးပါအစင်းမညီမလေးလာလာဟောင်းညီမလေးလာပါအောင်ညီမလေးအော်ဟုတ်ကိုရဘာပြောချင်ရှိလို့လဲဟိုပါလေညီမလေးတို့အိမ်မှာဧည့်သည်ရောက်နေရလားဟိုညီညီချိုးချိုးနဲ့ကောင်းပါလေးနိကိုကြီးအကောင်မလေးသဘောကျလို့ဟာကိုကြီးရယ်သူ့သဘောမကျချင်တယ်မာနဲ့သူကလေတိတ်အချိုးပြရမဟုတ်ဘူးအမြဲတမ်းသူ့ရုပ်ကိုကြည့်လိုက်ရင်လေမျက်နှာစုပ်ပုတ်နေတာကိုကြီးကလည်းအဲ့နိုင်ငံငံပုံစံလေးသဘောကျတာညီမလေးကကိုကြီးနဲ့အောင်လဲပေးလိမ့်နော်ဟာကိုကြီးရဲ့တခြားမိန်းကလေးအများကြီးပါကိုကြီးရဲ့လိုက်ဆိုင်ထဲမှာသူ့တော့မကြိုက်ပါနဲ့ကိုကြီးရဲ့ညီမလေးကလည်းကိုကြီးကိုကူညီပေးပါနော်ဟာကိုကြီးရဲ့ဇရာရေမရှုပ်ချင်တဲ့မှာနဲ့ညီမလေးကမကူညီပေးချင်လို့တော့မဟုတ်ပါဘူးသူနဲ့စကားမပြောချင်လို့သူ့မပတ်သက်ချင်လို့ကိုကြီးရဲ့သွားတော့မယ်นี่ดิตะชะหลุอัตตาชิเลยง่าบ่เปียวเนาะอ้ามนาเนติล่ะอะซะอย่าอิ่มไปบ่าเด้ฮะดังแม้อิ่มไปอ่ะนี่ญิมาติยะเมเว้ยอีบ่าแฮ่งาแลเลยตะคาตะลีจ้ะรุษิงงาญิมาเลยเสกกูงาแลน้ําไม่เลยอูฮะพี่รอเนเนงาญิมาเลยอ่ะแลเลยจ้วนเนจ่องโลเว้ยอะยิงบัวยันจ้วยอีชิกะล่ะไม่ติอูตุ่ยดาเนโอยันผิดนี่จ้ะเด้เอ้ฮะงาแลไม่ติหรอบ่าวตุ่ยแลงาญิมาเลยอี้ติยะโลเว้ยสะสันน่ะบ่าแฮ่ดังแม้นี่ญิมาตะคาจะชูบิอูบ่าญิมาเลยเดต๊อกนี่จ้ะล่ะอะกุจ้ะเนาะหม่าဘာမှမဟုတ်ပါဘူးညီမလေးရေမိုးကလေညီမလေးအပေါ်မှာစိတ်ထားကောင်းပါတယ်မမစန္ဒာကတော့မိုးနဲ့ညီမလေးကိုတိတိပြည့်နဲ့နေစီခြင်းလေကွယ်ညီမလေးကတော့မတက်မြင့်နိုင်ပါဘူးသူ့ကိုသူရနဲ့အမြဲရံဖြစ်ခြင်းလေစိတ်ကိုလျှော့ပြီးတော့စကားကိုထင်းပြောပါညီမလေးရေအခုရောညီမလေးအပြင်သွားမဲ့ပုံစံနဲ့ဘယ်လိုသွားမလို့လဲတကယ်ကြီးရင်ခဏသွားမို့ပါအိမ်မှာနေရရင်မမြင်ကျင်နဲ့မြင်နိုင်ပြီးအောက်ကူတို့များနေမှာဆိုလို့ကဲကြည့်တော့မိုးရေငါညီမလေးကတော့အဲ့ဒီအတိုင်းပဲမိုးရဲ့ငါ့မလေးပြောတာကနေစိတ်တမထားပါနဲ့နော်။နေပဲနားလည်းခွင့်လို့ပြေးလိုက်ပါမိုးရဲ့။ရပါရဲ့ဟာထားလိုက်ပါတော့။ကျောင်းတော်ကြီးရထွက်ပြီးတယ်ကွာ။အနေစားအောင်မှန်မှန်တော့တခုကြံမအောင်မေးရ။အားရမင်းရ။ဘောတူတူတော့ကွာငါဘလို့ကြံတတ်မှလဲကွာ။အေးဒါဆိုရင်ငါဂွင်ကြီးကြီးတခုမိထားတယ်။အဲ့ဒီဂွင်ကြီးကြီးမိပြီဆိုရင်တော့ငါတို့သုံးလို့ဆွဲလို့အဆင်ပြေပြီကွာ။အားရအရင်ကလုံးလုံးလှုပ်ဆန်းပါနဲ့ကွာ။ကျောင်းတော်ကြီးထအောင်နေအောင်မေးကွာ။เจ้าหนูยอมแล้วบาผิดเลยกว่าอันนี้ซ้ําหมั่นน่ะวะฮะนี่เอาผู้ไม่จู้ซ้ําเนี่ยเนาะนี่มาป่าล่ะเหมี่ยวอุษางาอาตาจีเจ้านี่แหละนี่แหละสงงาจุบไปแล้วโอ้ฮะไปสุไปบาเหมือนชิงดูรออันเนี่ยไม่ปิ้วบาแน่เนาะเอ้งาต๊องน่ะอาตาจีไปเลยส่วนงาลูอันเนี่ยไม่ปิ้วเหมี่ยวจุบแล้วสุงาเลยจุบไปไหนกันจ๊อกเสียไม่รู้เนาะเฮ้ลูရှင်တော့ပတ်ဝန်းကျင်ကိုတန်းလိုက်လို့ရှင်မဖြစ်အောင်ထင်လဲအေးဆေးသွားလိုက်ရောနော်မမရေတော်သေးရပါဘောမမရလာလို့ညီမလေးရဲကြောက်နေခဲ့တာမမရေရှားပါညီမလေးရဲထားလိုက်ပါတော့နော်ဟုတ်ကဲ့ပါမမရေဟိုကျေးဇူးအများကြီးတင်ပါနော်မမဘောမှာအရင်တော့ပြောခဲ့ရတဲ့အတွက်ညီမလေးကိုခွင့်လွှတ်ပါနော်ရပါတယ်ညီမလေးရေမမအပြည့်ယူပါဦးနော်နောက်ဆိုလို့ရှင်သွားလာပြုစားရမယ်နော်ဟာဒါအိမ်ကြောက်